အားလုံးပဲမင်္ဂလာပါခင်ဗျာမြန်မာတီဗီရှိုးကျူးချန်နယ်လေးကနေကြိုဆိုလိုက်ပါတယ်ခင်ဗျာပရိသတ်တို့ရဲ့ကျွန်တော်ဒီနေ့တင်ဆက်ပေးသွားခြင်းတဲ့အကြောင်းအရာတော့ပရိသတ်များအတွက်ရန်လန်နေပြီရွက်တင်နှုတ်ပြတဲ့အလာတွေကိုပိုင်ဆိုင်ထားတဲ့ဖြစ်တဲ့ဆိုရခင်ဘုံရဲ့အကြောင်းလေးပဲဖြစ်ပါတယ်နော်ပရိသတ်ကြီးတို့ရဲ့ဆိုရခင်ဘုံကတော့တစ်ချိန်ကအချက်တစ်ချိန်ကောင်းလေးတွေနဲ့
young man, or me move my damnazagule, side to tanina le pibare. Nashimaro, solo kimunga, midazune dudu, nanganyama, chicha, nitani dale, pibi, a